နေဝေလို့တွေ့သွားရင်ငါသိနေလိမ့်မယ်တင်းတင်းတင်းဟူးတတလိမ့်မာလေမမေချစ်တုံးလေမမေတဲကြော်လေတားလေးရေဘာလုပ်နေလဲခလေးအရန်လိမ့်မာတဲ့သားလေးအမလေးဘယ်သားမလဲတဲ့လေးအဖေသားမလဲတားရဲ့ဘယ်သားမလဲတဲ့ဘယ်သားမလဲဒါဘယ်သားမလဲတားရဲ့ဘယ်သားမလဲအိပ်ပါဒါမမေစကားရိုက်နေလေဒါမေရုပ်ရှင်ရိုက်အိပ်ပါအမလေးအိပ်ပါအမလေးချစ်တော့ဟာမမေဒါတော်ချိုးပါတယ်မိတာအရန်ချောတာဒီကလေးလေးကဘာမှမမိတာတော့ချောတာမရှိဟုတ်လားတဲ့တလေးရေအမလေးဖေးအမလေးစိန်ကလည်းခံအောင်အမလေးစိန်ကလည်းခံအောင်